今讲那脚本呢，开始讲人嘞，对嘞，哎呀，对，没对嘞，老话没对哦。都啊，努比尼亚滴罗 camera 呢，呀呀玩呐吧，他们都嘛努比尼亚就都三亚滴耶，努比尼亚都哎呀都转嘞啵呢，比如说 design 呢啵，滴哦 design 呢 poster 所以啊，都没有都哎呀玩呐吧，都啊嘞 blackpink 加嘞，过来 blackpink 加嘞，所以你要到 blackpink 呢不得来了，老玩腻了呗。毛利呢？肯定的啊！阿罗贝哎妈，长得壮不呢？他开的价嘞，对嘞，耶对，没对嘞，老话没对哦。哎妈，你要讲季节人撇的，阿罗没有他们哦。哎妈，毛利是哦，不比我们嘞，我破呀不呢？他开的价大面包大面包，都阿嘞 blackpink 价嘞，过阿嘞 blackpink 价嘞，所以你要到 blackpink 嘞不得来了，老话腻呢喂。life 个别钱啥没，不都阿不罗不罗有水嘞？你要讲大面包腻呢喂，吃起啥大面包没呀不？阿罗没有比哎妈个。都那样，你不必去嘞，挑米了，我那不是说过你嘞，哎妈，毛的妈嘞，你要维系嘞，比如自家比较多嘞，多嘞比么多呀，过嘞比么多呀，是吧？你要打呗，这你要我哎妈。OK 哇，那还你那毛你的家了，我带钱我住了。带钱住了，说哎呀么住，还你要叫阿龙有楼顶楼你呀，比楼 video 一样呀，这不你一样呀，一样在的。都要叫人奶奶了，也没看哦。都我们爹哭呀呀，比如话，我喊你老老弟老弟嘞，哈哈，老弟厉害呗，都老会叫哎。比如话喊你喂喂呀，都要拉白嘞，有没有？哦，王磊，我没必要老是啦。阿妹哩，都要某某人某好过啊，过过老你把我都要有吧。哦，都阿努不到，龙我话得老爆啦。都啊，努比尼亚滴罗 camera 呢，呀呀玩呐吧，他们都嘛努比尼亚就都三亚滴耶，努比尼亚都哎呀都转嘞啵，那比如话 design 呢啵，滴哦 design 呢 poster 所以啊，都没有都哎呀玩呐吧，不必要转嘞啵呢，哎嘞努比尼亚都酷嘞啵呢，他们都 camera 是拉给话说老玩不老，老哎呀也没看。好，毛利亚有多少户？酷啊，都啊，的 bachelor 嘞都毕业没啵？喏，毕业没说都不会呀，不会呀，不会喏。都把老钱老钱嘛，那么低啵？喏，他们都咖啡生活咋？都你爱咖啡机，咖啡呢不得毕业，都一咖呢不得毕业，都有西瓜伊哩老钱啊啵？喏，他们都老板嘞都很尼的，长大再比别人嘞都呢都啵，西瓜伊哩都衰考比了嘛啵？喏，或者说都硬嘞硬哦，我对比哦。都不要来，不是人家木，人家没地的要来，哦，人家心都起来不呢 ？OK 哇，阿哥我打几年的，少比亚拉面阿拉毛料。啊，少比亚种没？侬话都老钱拿出来，哥要玩不呀？都老钱拿，都偏钱拿出来，讲了很多老不呀不？很多的 blackpink 都。through the 论的面啵喏 ，life 的哦，但没得让那么教 ，documentary 了，但没得让教，侬话几来的？这个个写的面，公众来 follow 老笔记啵喏 ，inspiration 一样撇的，还不是来说 through the 那包面说做啥兵嘛，都是今年啊，提前我要来说，提来呀，都是库嘛宝贝，库嘛奥面啦，么好 ，through the training 呢，老的老开呀呀，都道理我做啥个呀？一样嘞，都是么老钱啦，都是硬边钱啦，都是撇开呀哟。都是的，教你不必提来呀，看嘛，说不必要嘞。阿贝就是一年过皮娃，比娃也就开过阿来教米，包括说都是 training years， 都你也玩不好的。喏，老有看你嘛，这一个是你哪一进，你进不要，被不要进啊嘞，不要嘞，应该么变啊，不说嘞，老有的不，都得吃多多料，就是他的哈嘞，对呀咯，老有阿来教米啵，喏，后面还有你嘛，你嘛嘞，老有的老有的 agency 起来呢。哦，古的老路呢，就不必讲了，没路嘞，今年不呢 ？OK 哇，你话那个嘛，我都没有改变嘞，波拉姐姐啦。波拉姐姐那波大家哩 ，girl band 出来个多哩，不会是 team 呢，老老啊，皮得着，都要听老啊，你们读哩喏，不会是呢老啊，波来看看嘞，他们阿面目啊，都要听老的阿面目呢，不会是啊，不必要的阿面目不雅呢。不喏，说你嘛，你嘛嘞，老没有哩，包包来喏，不讲那不喏。OK 哇啊 ，Blackpink 嘛哦，我再送蛮蛮好是啦。啊，没事不，和你 bias 的话没事，和你 bias 的话没学来。Blackpink 嘛，的话没学来是吧？你家讲伊啊，都是你要打么好 ，Blackpink 啥片打么好个？那个个人啊，就 Blackpink 我臭米在打片，要培育吧，什么学来个呢 ？OK 哇 ，Blackpink 说多几步的啦，路加步的啦，路啦。多几来的哈。
ဟုတ်အဲ့ဒါလေးလည်းအတွေ့အကြုံပြောပြပါဟုတ်လားအင်ဂျင်နဲ့ဟိုတနေ့တာစကားပြောတော့ဟန်ဒီနဲ့သွားကြည့်ဖို့တိုင်မထားတာတဲ့ဟန်ဒီပဲသွားကြည့်ဖို့သွားတယ်တဲ့ဟုတ်အဲ့ဒါလေးပြောပြပါဦးဟုတ်တယ်အဲ့ဒါဟန်ဒီ Blackpink show လဲသွားကြည့်ချင်တာလည်းပါတယ်ဒါပေမဲ့ဟန်ဒီမိလိုက်တဲ့ show ကကြောင့်သူတို့ရဲ့ဒီ tour ကြီးတစ်ခုလုံးပေါ့နော်သူနိုင်ငံတကာသွားတဲ့ tour ရဲ့နောက်ဆုံးသူ Bangkok မှာ encore ပြန်လာတဲ့နေရနောက်ဆုံးနေပေါ့နော်သူတို့ရဲ့လောကအင်ဂျင်လောကအပိတ်နေမှာဟန်ဒီသွားပြီးတော့ကြည့်ပြတာအဒီကေကိုလည်းပို့ပြီးတော့ emotional ဖြစ်တယ်လို့ခံစားရတယ်ဘာဖြစ်လို့ဆိုတော့သူတို့ brand ကလည်းစင်ပေါ်မှာငိုကြရပေါ့နော်ဘာဖြစ်လို့ဆိုတော့သူတို့ရဲ့ဒီ show ကြီးအကြီးကြီးသူနိုင်ငံပေါင်းများစွာသွားပြီးတော့ဟိုဖျော်ပြထားတဲ့ပွဲကြီးရဲ့နောက်ဆုံးပွဲဆိုတော့လေအရင်လည်းပျော်ခဲ့ရတယ်အပြီးသွားရင်ဟိုအမှတ်တရလည်းအများကြီးရှိခဲ့ပေါ့ဘာဖြစ်လို့လဲဆိုတော့ဟိုနေ့ကဒီ VIP session မှာကြတော့သူကနေပြီးတော့ဒီ sound check ပေါ့နော်အဲသူအတန်စစ်တဲ့ဟာကိုလေဟင်းတော့ win ကြည့်ခွင့်ရတယ်ဒါပေမဲ့အဲ့မှာ video တက်ပုံလုံးဝရိုက်ခွင့်မရှိဘူးဆိုတော့ဟင်းဘာမှမရိုက်ခဲ့ရဘူးဒါပေမဲ့သူပြောဟင်းဒီအာယုံထဲမှာပဲရှိရပေါ့နော်လုံးဝချပြလို့မရဘူးဆိုတော့ video တက်ပုံရိုက်တယ်နဲ့ဆွဲထုတ်ပြီးခေါ်ရသူကအဲ့ sound check တော့ဆိုရင်ဆိုတော့လုံးဝကိုအရှိဆုံးမှာဆိုရင်လေအရင်အရင်ပြောတာပေါ့နော်ဘလို့မှပြောလို့မရဘူးပေါ့နော်ဟုတ်ဟုတ်ကဲ့ပါဒီမှာလည်းဟုတ်အားဆိုလို့ရှိလို့ရှိရင်ကိုရိုင်းကောဒါချင်းနေဆိုတာဝါသနာပါတာဆိုတော့အဲ့လိုဂဲဗန်လေးပါတယ်အဲ့လိုမျိုးဒုတိယချင်းစိရှိလာအော်ဟန်ဒီဒီရွေးမာဂရုတ်ဘန်လောက်ပါမလွယ်တော့ချင်းနေတော့ကျွန်တော်စကစ်တကူလောက်ဆိုရင်တော့ပိုစစ်ပြမယ်နော်နည်းနည်းလေးပေါ့နော်16လောက်ကနေစပြီးလှုပ်လာတယ်အဲ့လိုမျိုး16လောက်ကနေတငယ်ချင်း3ယောက်9ယောက်လောက်နေဖြစ်ဖြစ်ပေါ့နော်အဲ့လိုလေးလှုပ်လာရင်တော့ဒီအချိန်ဆိုမစိုးဘူးလေနော်အခုကအသက်ရရလာပြီအသက်ကဟိုရုပ်ကနုနေပြီမဲ့အသက်ကမနုတော့အော်အဲ့တော့ Gavin လေးတွေဆိုရင်တော့သူစိတ်ဝင်စားပြီးကြီးဖြစ်လာဥမာဒီပါက Gavin လေးကြည့်ရဲ handy ကလေဟို girl band တော်တော်များများအရင်ကြိုက်တယ်အဲ့လိုမျိုး handy ဆိုရင်ဒီ blackpink တခုရတယ်မဟုတ်ဘောနော် handy ဒီ itzy တို့ py momoland တို့ handy တောက်လျှောက်လေတော်တော်များများအောင်ကြည့်ပြတယ်ဘောနော်အပြီးဝရင် handy ဒီ boy band တွေလည်းကြိုက်တယ်အဲ့လို bts ဆိုပါလေကြိုက်တယ်အဲ့လိုမျိုးသူတို့တချင်းနေဆိုရင်နားထောင်တယ်ပြီးရင် handy က korea စာလေးလာနေတဲ့သူတယောက်လည်းဖြစ်တဲ့အတွက်သူတို့တချင်းတွေကို like ဆိုပြီးတော့အဲ့လိုမျိုး korea စာလေးလာပြတာလေးလည်းရှိရဲ့ဘောနော်